不会说的是这里吗？
ပစ်သက်တွေလည်းအချိန်ရမယ်လို့ထင်ပါတယ်။ကြောက်နေကြောက်ကလည်းမသိရဲ့ချောင်းလိုပြောနေပါပါဘူး။ဆိုတော့နောက်တစ်ပတ်အစီအစဉ်မှာဘယ်သူရဲ့ဒီ PDF ဘက်ကိုကောင်းလဲဆိုတော့အဆောင်ကြည့်ပြအားပေးပါ။အဲ့တော့တတ